Aung Tay Zar Kyaw ga raw mon pi ne ko za pyu pyan mwe win ni de ma du tu u bae chan naw lo di a sit ma pyaut twa ma go raw so yin ni ba de dai nwe tu atwa blo a song phyet pe mle so raw chi la ja ya ma ba ma me yo ma ro wa judges audition ni a kong long wa ni pyo ho de ga ni pyo mon la mian ni a thi jwe bi kho la de so kre ya min ma da a ye chin de khu shi lo da ma ro wa ဒီပါကောင်းပါကောင်းပါဟုတ်ကဲ့နော်နာမည်တယ်ရောစီအတန်းနာနေပေမဲ့အကောင်းဆုံးတီးဆိုရှင်ပြိုင်ခဲ့မှုတွေကြောင့်ပဲသူ့ရဲ့မြန်မာအိုက်ဒေါ်ခီးစဉ်ဟာနောက်တစ်ဆင့်အိုမိုနီးစပ်လာပြီနောက်ထပ်တက်မဲ့လေဗယ်မှာတော့တန်းစားပြီးတော့ပြိုင်မဲ့အခါကျရင်တော့ကျွန်တော်ကိုကိုကျမကြီးကကောင်းကောင်းမကယူစားပြီးတော့ရုံးကြီးကြီးနဲ့အားကြီးကြီးနဲ့အာမွေပြီးတော့ရှင်ပြိုင်သွားမှာပါ